ရန်ကုန်မြို့ပြည်မြင်ကွင်းလာတွေကိုရေးဆွဲထားတဲ့ပကြီးပြပွဲတစ်ခုကိုစတေမန်23ရက်နေ့ကနေ23ရက်နေ့ထိရန်ကုန်မြို့33လမ်းမှာရှိတဲ့ဆူရီယိုပရိုဂျက်မှာပြုလုပ်နေပါတယ်။ဒီပြပွဲမှာပကြီးဆရာ73ဦးရေးဆွဲထားတဲ့ရန်ကုန်မြို့ပြအနီးပတ်ဝန်းကျင်ကမြင်ကွင်းလာပကြီးလက်ရာတွေကိုခင်းကျင်းပြသထားပြီးပြပွဲခေါင်းစဉ်ကိုတော့ယူရီယိုစထရောင်းလင်းရန်ကုန်မြို့အမည်ပေးထားပါတယ်။ ဒီပြပွဲရဲ့ထူးခြားခြင်းနဲ့ပတ်သက်လို့ပကြီးဆရာကိုမောင်ဝင်းလာကခုလိုပြောပါတယ်။ပြပွဲထူးခြားခြင်းကဘာလဲလို့ဆိုတော့သူကဒီဟိုမှာလိုင်းမမတင်ဘူး။မရောသေးခင်လိုင်းမမတင်ဘူး။ပြပွဲမလုပ်သေးခင်ပေါ့လိုင်းမမတင်ဘူး။ပြပွဲလုံးမလိုင်းမတင်ဘူး။နောက်တစ်ချက်ကဒီပြပွဲပြီးရင်၃လဟိုဒီပကြီးကားတွေဒီပရာဒိုက်စ်ကနေရောင်းပေးမယ်။ဒီပရာဒိုက်စ်အပြင်ဒီပကြီးကားတွေမေဘာမှမရောဘူး။
ရနေတော့ဝယ်တဲ့လူတွေကို certificate ပေးမယ်။ဟဲ့အဲ့လိုမျိုးရှိတယ်ပေါ့ဒီကဒီပြဝဲအထူးခြားကြီးကအဲ့ဒါလေးအခုလို့ဗကြီးပြဝဲပြုလို့ဖို့အတွက်အချိန်3လလောက်ယူခဲ့ရပြီ။ဒီပြပွဲမှာဗကြီးဆရာ73ဦးရဲ့စီစေရေစေအခိုင်လေးစတဲ့မတူညီတဲ့ဗကြီးလက်ရာတွေကိုပြသထားပါတယ်။ဒီပြပွဲရဲ့မတူညီတဲ့ဗကြီးလက်ရာတွေနဲ့ပတ်သက်လို့ဗကြီးဆရာဆိုင်ပြည်ဆောင်ရေးကခုလို့ပြောပါတယ်။ဒီပွဲကတကယ်ဆရာကြီးတွေပေါ့နော်တကယ်နာမည်ရှိတကယ်ဆရာကြီးတွေပေါ့နော်တကယ်ဆရာကြီးတွေအစုံနောက်ပြီးတော့မီဒီယံအစုံပေါ့နော်ရေစေအခရိုက်လစ်စီဒါမျိုးမီဒီယံစုံတွေပါကြတော့လေရန်ကုန်မြို့ရဲ့အလှတစ်ခုကိုဟိုနေရာစုံတောင်းစုံဟိုမီဒီယံအစုံဆရာတွေရဲ့တင်ပြမှုအစုံအကုန်လုံးကိုဒီတပွဲတစ်နေရာထဲမှာရလိမ့်မယ်ပေါ့နော်အဲ့ဒီအတွက်ဟုတ်ဆက်ဆက်လာပြီးတော့ခံစားကြည့်ရှုပြီးတော့အားပေးကြပါဦးလို့နော်အဲ့လိုဖိတ်ခေါ်ကြပါလေဒီပြပွဲမှာရန်ကုန်မြို့ပြမြင်ကွင်းနဲ့ပတ်သက်တဲ့ပကြီကားပေါင်း40တကားကိုပြသထားပြီးပကြီကားချက်ကိုအနည်းဆုံးကျပ်3000ခွဲကနေအမြင့်ဆုံးကျပ်330အထိသတ်မှတ်ရောင်းချပေးနေတယ်လို့သိရပါတယ်